မွေးနေ့မှာပြုလုပ်ခဲ့တဲ့အပြုတ်မှုတစ်ခုကြောင့်ဝေဖန်ခံရတဲ့ဘေဘီမောင်အားလုံးပဲမင်္ဂလာပါဘာမစ်နောင်ကနေကြိုဆိုလိုက်ပါတယ် ဘေဘီ မောင်ကတော့ဗီဒီယိုစကားတွေခက်ကသပင်းကောက်ကောက်နှခန်းကြီးရရနဲ့ဆက်စီဆက်ဆံကောင်းမလေးဖြစ်ပရိသတ်တွေကသတိထားမိလာခဲ့ကြတာပါဘေဘီမောင်လို့ပြောလိုက်ရင်တော့ပရိသတ်တော်တော်များများကခရပောင်း16000နဲ့မင်းသမီးဆိုပြီးပြင်းပြချမယ်လို့ထင်ပါရဲ့နော်လမ်းပေါ်မှာလိုက်လှည့်ပြီးပွဲဖြစ်တက်လို့နဲ့ဘေဘီမောင်ရဲ့အကောင့်မှာတော့ပွဲကြိုက်သူခင်ပြောမေးအပေါင်းနဲ့စေကားနေတက်ပါတယ် ဘေဘီမောင်ကသူမကိုထိကပားရေကပားလောက်တာတွေကိုနည်းနည်းမှသိမခံတတ်ပဲပြန်ပြောတတ်လို့လူမှုစာမျက်နှာမှာကက်ကက်လန်ပွဲရှာဆုံးဘေဘီမောင်ရဲ့လွတ်တောင်ထရိုဂျင်ခံရရတာဖြစ်ပါတယ်ဘေဘီမောင်ကသူမရဲ့အသက်33နှစ်ပြည့်မွေးနေ့ပွဲလေးကိုတီလာရှင်ကျောင်းတစ်ခုမှာအလှူတန်းလေးပြုလုပ်ခဲ့တာဖြစ်ပါတယ် ဘေဘီမောင်ကညီမဖြစ်သူတန်ဆင်မောင်ရဲ့ကိစ္စဖြစ်ပြီးကတည်းကသူမမိသားစုနဲ့ပတ်သက်ရင်တိတ်တိတ်တင်တာတော့မခံတော့ဘဲကောက်ခွဲပေးရင်ကနေလူချမ်းမကြီးလို့ဖြစ်လာခဲ့တာဖြစ်ပါတယ်ဘေဘီမောင်ကမကြသေးမီကတည်းကမိပကြီးနဲ့ပွဲကြီးပွဲကောင်တစ်ခုဖြစ်ကာခရက်ထားခဲ့တာဖြစ်ပါတယ်အနုပညာရှင်ချင်းချင်းချမ်းသာမှုတွေရှင်ပြန်ကြရကနေဖြစ်ခဲ့တာကြောင့်ပွဲကြိုက်ခင်တို့တော်စိတ်ဝင်စား
ဒီလိုသူမကြောင့်ညီမလေးတွေမောင်လေးတွေကပါပြောခံရတဲ့အတွက်ဘေဘီမောင်ကသူမရဲ့မိသားစုကိုပါဝေဖန်တဲ့သူတွေရှိလာခဲ့ပါတယ်။ Baby Manga, GPP, the lady in a Lamoma, Gayatani Mirajang, Tasi Mane, Mali Dukaba, why won't Tiny Jaya Bading? Dabi Mele, Tumaka, say Yam Yanetra, Lilin Yen, Pioso Lare, Turego, Lilu Mushunime, Piomi Bading. Damin Tata Muram Yom Hope, Dimakanane, say Tanda, Yane P, Puerti Shadlo, Pinia Bading. Baby Manga, do laute a Pimurejang, Manamariba, Tainto Piocaniaretra, Breda Tego, Yayedrine, Dama Gabading. Baby Manga, Tuma Remani de Jarigole, Tamao Lobby, Lumu Yego, Santemelo, Pioyene, Wane Swane, Mone Gebaring, Mone Yi Pione Gere, Baby Mangoro, Breta de Toga, Ye Tune Biami, Academy Bayarome, Piotina Piovi, Mopiani Biami Sobi, Wepani Jabaring, Baby Manga, Lotia Lobby, Kulobe, Mopiata Dajan, Breta Dega, Matanata Robe, Gizia Lopini Jabaring, Baby Ma Kulo, Mieman Yashi Tore Dre, A Two Breta Degaro, Wanda Bini Jabaring. Pine Kayadari Poma, Gonji Sotinego, Deta Quetabi, Gone Jarineta, the Potta Titi Topianayon, Josaroma Piparing, Dumaya Tiare Breta de Dre, Geno, Shatan Atane, Piapiorarego, Shambi, Dicanome, Jangole, Piapia Keparing, Puesara Muri, Kayatara Murigo, Atanaiso Shanome, Baby Mapo, Breta to Yemigole, Piapia Ketabao Shing, A Sondi Tishu Pegeta to Alongo Jesu de Maring, Natanata Celebrity Dreamyate, Timaria Pesco, like and follow Locate Tabo, Dansolai Piazing. Near time to begin your